निन्या माँ चना ये लाइक चीज़ में सामने जी से ने बेटा ले लो अलों लक्षण से ले सुकर ने लूट लिया मिंगला जाऊँ चना जो भी अभी माफ़ी बात लला वा बेसो ने लम्ब शिंग ना अक्का के लिए चीने ले यहाँ वाली बानी ले वहीं वाली बानी ले लंबे ने ले सोचा तू ले चना दिनी ले जो भी अभी อ่ะตีไล่ชวนน่ะเว้ยเนาะถ้าล้วยพี่อ่ะตึกกูอโจทุดาเว้ยอ่ะทีนี้เนี่ยหลุนไล่ลุโลย่าเหรอล่ะสัตว์ยาภิญอเจ้าเปลี่ยนล่ะไอ้อโจทุเลยสวยสกาตันนี่ญาสวนจ้าไปแล้วเราเนี่ยยินดีได้ไม่ถွေตลอดแม้ๆเลยไอ้ไล่ชวนสิเนี่ยซ้นหลุเมงลานี้เนี่ยยินดีปีจ้าไปเออดิซ้นหลุเมงลานี้กูกูไหร่แล ปูโจจีนกั้นหลุจีนอาภิเนี่ยอลนลักษณ์สีตะโลกูยังไม่สวยดิสวยမျိုးดิตะไงจีนนี่กูแลเนาะตะนี้อาภิตะเส้นล้านหยวนไปจีนอาภิเนี่ยอารมณ์ด้วยอโจทุเนี่ยชื่อเลยนี้สนึกคลิปဖြစ်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများလက်လာပါပိတ်ဆို့တဲ့အဟံတားတွေကလွတ်မြောက်ပြီးတော့ကံပွင့်လက်ပွင့်လက်ရှင်ကဈေးအောင်ကောင်းဝင်ငွေကောင်းဖို့လို့အတွက်ဒီနေ့ညအလွန်စွမ်းတဲ့လက်ရှင်ဈေးဟာစိုးမင်္ဂလာအလူကုတုတွေ
ုအဲ့ဒါမလာတော့ဘူးပေါ့နော်အအကြောင်းကြောင်းနဲ့မလာပြတာချိန်ထားပြီးလည်းမလာဘူးဆိုရင်အဲ့ဒီဆွန်လေးကြိုက်တာလူတွေအုံအုံထတယ်ပြာပန်းခတ်အောင်စီးတယ်လူတွေအများကြီးကိုရောက်လာတယ်ပေါ့နော်ဆွန်လက်ပွင့်အောင်ဆွန်ကတ်မယ်ဈေးရောက်ကောင်းဆွန်ကတ်မယ်ပေါ့ပြီးတော့ကို့မှာခက်ခဲပြန့်ကြာနေရတယ်အပိတ်ပင်တွေအားလုံးလွတ်သွားအောင်အခမ်းအနားတွေအားလုံးလွတ်သွားအောင်ဆွန်ကတ်မယ်ပေါ့နော်ကဘလို့ကတ်ရမလဲဘလို့ယူရလဲဘာလို့ရလဲဘာလို့လုံလဲဆိုတော့ကိုကအခက်အခဲတွေများနေရဆိုရင်ညပိုင်းမှာသောလောကထွတ်တာတပ်ပြီညမြတ်စွာဘုရားရှင်နဲ့လက်အရာတွင်အထုပူဇော်ရပါသောရှင်သီရိယန္တာမြတ်ကြီးတို့အားတပည့်တော်သည်နတ်ဖြာမနဲ့တွင်ပြားရည်အာယုဇွန်ကတ်လူပူဇော်တော်ဗာမီဖျားတပည့်တော်လှူဒန်းသောပြားရည်အာယုဇွန်ကိုသောလောကထွတ်တာတပ်ပြီညမြတ်စွာဘုရားရှင်နဲ့ရန္တာရှင်မြတ်ကြီးဖြစ်သောရှင်သီရိရန္တာမြတ်ကြီးတို့မှအလူခံတော်မူပါဖျားဆိုပြီးတော့ပထမဆုံးညမှာညပိုင်းမှာဖျားနဲ့ရှင်သီရိရန္တာမြတ်ကြီးကိုဆွန့်ကပ်ပူဇော်မယ်ဆိုပြီးတော့ရှောက်တာကြတော့ရတယ်အကဲကြီးကိုမှရှင်သီရိရဟန္တာရုပ်ပွားတော်မင်္ဂလာရှိတယ်ဆိုရင်တော့ရှင်သီရိရဟန္တာမြတ်ကရုပ်ပွားတော်မင်္ဂလာမှာကပ်ပါအကဲကြီးကိုမှရှင်သီရိရန်နာယုံပွားတော်မင်္ဂလာမရှိဆိုရင်ဓာတ်ပုံရှိရဆိုရင်ဓာတ်ပုံမှာကပ်ပါဓာတ်ပုံလည်းမရှိဘူးဆိုရင်တော့မြတ်စွာဘုရားရှင်ကိုစွန့်တပွဲပြီးတော့ရင်ရန်နာမြတ်ကြီးကိုစွန့်တပွဲရည်စုပြီးတော့ကန့်ကန့်ရမယ်စွန့်ရတော့အလွန်လွယ်ပါတယ်စွန့်ပူပူပေါ်မှာပြားရည်ဆန်းရမှာပါပြားရည်ကသူ့ကိုနယ်လဲမနေအောင်မှုလဲမမှုရအောင်အပေါ်လေးကနေပြီးတော့ဒီလိုဆန်းရမယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟာပြားရည်ဆန်းသောစွန့်မင်္ဂလာလှူဒန်းပါတယ်နောက်စွန့်တပွဲမှာပြားရည်ဆန်းမယ်အပြားရဆန်းတဲ့ဆုံးလည်းပဲရှင်သီရိယန္တာမြတ်ကြီးအားနော်ရှင်သီရိယန္တာမြတ်ကြီးကပြားရဆန်းသောဆုံးလူရမ်းပါသည်ဖျားလို့ဆိုပြီးတော့ကတ်လူရမယ်ပေါ့နော်ပြီးရင်မြတ်စွာဘုရားရှင်ကိုတောက်တော်ရေးကျန်းတစ်ခွက်ယန္တာရှင်သူမြတ်ကြီးဖြစ်တဲ့ရှင်သီရိယန္တာမြတ်ကြီးကိုတောက်တော်ရေးကျန်းတစ်ခွက်လူရမ်းမယ်အဲ့လိုလူရမ်းပြီးရင်သုံးလောကထွတ်တာတပ်ပြီညမြတ်စွာဘုရားရှင်ကပြားရဆန်းသောဆုံးလူရမ်းရသောကောင်းမှုကြောင့်၎င်းရှင်သီရိယန္တာမြတ်ကြီးအားပြားရည်ဆန်းသောဆွန့်လူတိုင်းရသောကောင်းမှုကြောင့်၎င်းမြတ်စွာဘုရားရှင်ကရည်ချမ်းတော်ကတ်လူရသောကောင်းမှုကြောင့်၎င်းရှင်သီရိယန္တာမြတ်ကြီးဟာရည်ချမ်းတော်ကတ်လူရသောကောင်းမှုကြောင့်၎င်းဘုရားတပည့်တော်၌ကြုံတွေ့နေသောခက်ခဲသည့်ကိစ္စများအဘိယေစုများအဟံတာများအနှောက်အယှက်များအလုံးတို့သည်ပြည့်ပြည့်လွင့်ပြောက်၍ယနေ့မှစပြီးဝမ်းမြောက်ဝမ်းသာအောင်မြင်ခြင်းများစွာတို့သည်အမှန်မဟုတ်ချအကျိုးရှိစွာရပါလိမ့်ဖျားပေါ့နော်အဲ့တော့ဘုရားဗေဒင်္ဂဖွင့်နေဆိုလဲရှင်သီရိယန္တာမြတ်ကြီးကိုဆွန့်ကပ်ပူဇော်သောကြောင့်တပည့်တော်ဤဗေဒင်္ဂန်သည်လက်လာပအရာတွင်သူမတူအောင်အပရိသတ်စီကား၍အောင်မြင်ရပါစေဖျားပေါ့။ကိုယ်ကစရုတိုင်ဖွင့်နိုင်တဲ့ရှင်သီရိယန္တာမြတ်ကြီးကိုပြားရည်ဆန်းသောဆွန့်ကပ်လူသောကြောင့်ဤစရုတိုင်သည်လက်လာပအရာ၌သူမတူအောင်လက်ပွင့်၍ဈေးဝယ်သူများနေညာမပြတ်စီကား၍အောင်မြင်ရပါစေဖျား။ရောက်မထွက်သောပစ္စည်းဟု၍မရှိရဘဲရောက်လိုသောပစ္စည်းမှန်သမျှအမှန်မှုချအလင်းမြန်ရောက်ရပါစေဖျားပေါ့နော်။သုံးလေးနှစ်လောက်အယောင်ထိုင်းနေတဲ့ပစ္စည်းတော်ရောက်ထွက်ပါတယ်။ဈေးဝယ်သူတွေစီကားပါတယ်။ဘယ်နေမင်းသူတွေစီကားပါတယ်။ငွေကြီးခက်ခဲနေတဲ့ကိစ္စတွေပြင်လဲပါတယ်။စီးပွားလက်လာပါကိစ္စတွေလည်းလက်ပွင့်ပါတယ်။အဲ့တော့
ပြားရည်ဟာတမန်မဟုတ်ဘူးဂမ္မိယအလွန်ဆန်တဲ့เนาะအဟာရလှူဝဲဖြစ်တယ်เนาะတိတာလွင်လာရှင်သီရိယန္တာမှာယန္တာရုပ်ပွားတော့ရှိပါတယ်တဲ့နေတိုင်းဖျားဆွန်ကတ်တိုင်းရှင်သီရိယန္တာဆွန်ကတ်ပါတယ်အဲ့တော့ဘယ်နည်းကိုကတ်မှလဲပြားရည်ဆွန်လို့เนาะမေးစရာရှိတယ်မိမိရဲ့မွေးနေ့မနေ့မှာကတ်မှာအဲ့တော့မိမိမွေးနေ့ရဲ့တရက်အကြိုညမှာဆွန်ကတ်မယ်ဆိုတော့ရှောက်ထားရမယ်ကြိုတင်ရှောက်ထားရမယ်တကယ်မွေးနေ့မနေ့မှာတော့ပြားရည်ဆွန်နဲ့ဆွန်ကတ်ရပါမယ်ဆွန်ကတ်ရမယ်เนาะပြားရည်ကအတုနဲ့ဖြစ်နေဖြစ်လားအစင်းနဲ့ဖြစ်နေဖြစ်လားပလင်းလေးကပြားရည်နဲ့ဖြစ်လားဇီးလေးကပြားရည်ဝင်ဖြစ်လားပြားရည်အစစ်ကိုရှာပြီးမှလောက်ရမှလားမမင်းနဲ့ပြားရည်ဖြစ်သွားရင်ရပြီစီးတဲ့မှာရောင်းတဲ့ပလင်းလေးကပြားရည်လည်းရတယ်လက်ဆောင်ပြီးလို့ပြားရည်ဆိုရင်လည်းရတယ်ပြားရည်လို့ဆိုတဲ့လူဝယ်ကိုစွန်းပေါ်မှာစမ်းပြီးလူလိုက်ရင်ကိုပဲအလူကုသိုလ်မြောက်ပါပြီလို့နော်ဒါကြောင့်မလို့အကုန်ကြလက်သက်တာတယ်တကယ်လဲကုသိုလ်ဖြစ်တယ်နောင်တန်တရားနိဗ္ဗာန်ထိတော်အထောက်ပံ့ဖြစ်နိုင်တယ်ပြားရည်စွန်းကိုမိမိမွေးနေ့မနေ့စောစောမှာညစွာဘုရားရှင်နဲ့ရှင်သီရိယန္တာမြတ်ကြီးကိုတကယ်ပူဇော်ကတ်လူပြီးတော့ဆုတောင်းပြုကြည်စမ်းပါလို့ကိုဘောအတွက်ပြားရည်စမ်းတဲ့ခီးတွေပြားရည်စမ်းတဲ့ဘဝတွေပြားရည်စမ်းထားတဲ့ချိုးမြိန်မှုတွေကိုတကယ်လက်တွေ့ရပါလိမ့်မယ်အလွန်လဲလွယ်ကူပါတယ်နော်ဒီဘက်ကတည်းကစူးစမ်းအားထုတ်ပြီးဆောင်ရွက်ကြည့်စမ်းမှာအကျိုးထူးပါလိမ့်မယ်နော်